ပေါ်ရန်နဲ့လက်တွေ့ဘဝဦးထေအောင်ဆိုတဲ့သူဟာမျိုးထဲမှာနမည်ကြီးတဲ့လူငယ်သမားကြီးပါဘယ်ပွဲတက်တက်ဖုန်းကိုလက်ကမချဘူးသူဟာအလုပ်တွေများလွန်းသူဆိုတဲ့စတိုင်နဲ့နေတဲ့အလုပ်အကင်ကြီးပုံဖန်ပြီးအမြဲလိုပြတ်ထွက်လာတဲ့စကလုံးတွေကမနှက်ပြန်အတွင်းနမည်ဖြစ်တော့မလို့လို့လေလုံးကြီးလို့နေတနေ့ရောက်ကဖုန်ကြီးเจ้าမှာအလူတစ်ခုလောက်တော့သူထုံးစံရှိတဲ့အတိုင်းဦးထေအောင်တရားရှေ့ဆုံးကရောက်နေတယ်ဒီနေ့လည်းလောကိစ္စတွေကဖျက်လို့မရဘူးဗျာဒါပေမဲ့လူမျိုးရေးရဆိုတော့မလာလို့မဖြစ်ဘူးလေခဏခဏလေးနိုင်ငံခြားပုံစံတယ်လို့ခဏပိတ်ထားရတယ်ဦးထေအောင်စကားဆုံးဒီနေ့သူ့ရဲ့ဖုန်းကအတန်မီးလာတော့လူအများကြားမှာခုံးရှိအောင်ဖုန်းကို loudspeaker ဖွင့်ပြီးကန်လိုက်တယ်ဟယ်လိုပြောပါဗျာကျွန်တော်လူပွဲမှာရောက်နေလို့ရေးကြီးလို့လားဗျာအရေးကြီးပါရဲ့ရှင်ကျမအပေါင်းဆိုင်ကပါဦးလေးလာပေါင်းထားတဲ့ရေဒီယိုအစုပ်ကြီးတဲ့ကုံတော့မရှင်လာမရွေးရင်ရောင်းပြတော့မယ်လို့လမ်းပြောတာပါတကြားလုံးတိတ်ဆိတ်သွားပြီးဦးထေအောင်တယောက်မျက်နှာကြီးနီမြန်းကဖုန်းကိုအမြင်ချလိုက်ရပါတော့တယ်လူဆိုတာခုံပကတနာထက်အရှိကိုအရှိတိုင်းနေပါလူအများထင်ကြီးဖို့အတွက်မရှိတာကိုရှိတယ်လို့မဟုတ်တာကိုဟုတ်တယ်လို့ဟန်ဆောင်တာဟာတနေ့မှလူချတဲ့အရှိရစီတတ်ပါတယ်မိမိရဲ့လက်ရှိအခြေအနေကိုလက်ခံပြီးရိုးရိုးသားသားနေထိုင်ခြင်းကသာစိတ်အေးချမ်းသာမှုကိုပေးတာပါဒီပညာဆိုတာအစောကလောက်စပီကာဖွင့်တာမျိုးကိုယ်ပုံကိုဖွင့်နိုင်တယ်လို့ကိုယ့်အချက်ကိုလည်းဖွင့်နိုင်နေဆိုတာတတိပြုသင့်ပါတယ်